အားလုံးမင်္ဂလာပါခင်ဗျာကျွန်တော်နေနေမြဝတက်ဆက်ပေးမှာတော့မြင်းသူချစ်စေတဲ့ပီယကာရာပဲဖြစ်ပါတယ်ခင်ဗျာတောင်းထားတဲ့ညီငယ်လေးတအုပ်အတွက်မြဝပေးနေကျွန်တော်မိတ်ဆွေတွေညီကောင်မောင်နှမတွေကိုနေသားသမီးတွေအားလုံးပဲပေါ့နော်သုံးလွင်သုံးချောင်းလျောင်းကျွန်တော်ပြန်လည်းမြဝပေးခြင်းပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့မြင်းသူချစ်စေတဲ့ပီယကာရာတော်တဲ့နေရာတိုင်းမှာရောက်တဲ့နေရာတိုင်းမှာအများတကာချစ်ခင်စေတဲ့အများတကာကကြည်လိုက်လို့ရှင်ကိုယ်ချစ်ခင်နှစ်သက်စေတဲ့တနာစေတီဖြစ်စေတဲ့တော့မျက်နှာမြင်ချစ်ခင်ပါစေဆိုတဲ့အတိုင်းပဲမျက်နှာမြင်ချစ်ခင်စေတဲ့အစွန်တပီရကာရာပဲဖြစ်ပါတယ်ခင်ဗျာဒါကြောင့်ကျွန်တော်မစ်ဆွေတို့ဒီကာရာတို့ကိုနေ့တိုင်းပေါ့နော်ရုံကြီးနဲ့ရုပ်ပွဲပေါများနိုင်ပါတယ်ဟုတ်ကဲ့ကျွန်တော်တို့ဒီတော့အဆောင်အနေနဲ့လဲဆောင်ထားလို့ရပါတယ်ကြောက်ခဲလေးကြောက်စလစ်ခဲတန်တန်လေးတစ်လုံးကင်ပြီးဖြစ်စေပြင်ကျွန်တော်တို့မှာတော့အမြဲဆောင်သွားယူသွားတဲ့ကိုယ်ရံပဲဖြစ်စေပန်းကိုပဲဖြစ်စေဘာပဲဖြစ်ဖြစ်ပေါ့နော်ကိုတမွှဲထားတဲ့အရာတစ်ခုကိုအမြဲတမ်းဆောင်သွားလေးဆောင်နေတဲ့အရာတစ်ခုခုပေါ့အဲ့ဒီတစ်ခုခုကိုကင်ပြီးဒီကာရာတော့ကို3-9ခေါက်မန်းလို့ရှိရင်အဲ့ပစ္စည်းတွေပါလူယူသွားလို့ရှိရင်သွားတဲ့နေရာတိုင်းမှာလက်ပွင့်နဲ့ဆန်းပွင့်နဲ့မြင်းသူချစ်စေတဲ့အထက်လူကြီးတွေကိုအမြင်မကြည့်ဘူးမျက်မှောင်ကျိုးနေဆိုလို့ရှိရင်အမြင်ကြည့်သွားစေတယ်အပေါင်းသင်းရောင်းရင်းတည်းမှာလည်းကိုမျက်မှောင်ကျိုးနေတဲ့ကောင်းတွေရှိတယ်ကိုအမြင်ကပ်ပြီးတော့ကြည့်မြရတဲ့ကောင်းတွေရှိတယ်လူကြီးမိဘတွေဆရာသမားတွေဦးလေးတွေဒေါ်လေးစသဖြင့်ပုံများအားလုံးပဲကိုအမြင်ကြည့်သွားစေတယ်ချစ်ခင်နှစ်သက်သွားစေတယ်အစွမ်းထက်တဲ့မြင်းသူချစ်တဲ့ပီယကာရာပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ရွတ်မဲ့မြင်းသူချစ်ပီယကာရာကာရာတော်တော့ॐ आगादे आगादे देवडा देवडा न अशि न टोंबे सया टोंबे तब्बे सया तब्बे ॐ आगादे आगादे देवडा देवडा न अशि न टोंबे सया टोंबे तब्बे सया तब्बे ॐ आगादे आगादे देवडा देवडा न अशि न टोंबे सया टोंबे तब्बे सया तब्बे ပဲဖြစ်ပါတယ်ဒါကြောင့်ကျွန်တော်မိတ်ဆွေတွေကျောက်ခေလေးတက်တဲ့တလို့ဂိုင်ပြီးရော3-9ခေါက်မှန်းပြီးဖြစ်စေကိုင်းရောင်းဝါမယ်ဆိုလို့ရှိရင်လည်း3-9ခေါက်မှန်းပြီးဝါမယ်ဖြစ်စေဘယ်ရောက်ကိုပဲမဆိုပေါ့နော်ကျွန်တော်တို့တွားတဲ့နေရာတိုင်းမှာယူလေးယူထားရှိတယ်ဆောင်းလေးဆောင်းထားရှိတယ်ဥမာဆွဲရိုးလေးလေးလက်ကောက်လေးလေးလက်စုပ်လေးလေးပို့ထားမယ်ဆိုလို့ရှိရင်လည်းအဲ့ဒီအရာလေးလေးကို3-9ခေါက်မှန်းပြီးဆောင်းထားမြင်းသူချစ်ပြီးတွားတဲ့နေရာတိုင်းမှာမျက်နှာပွင့်ဆန်းပွင့်စေတဲ့အစွမ်းတက်ကာရာပဲဖြစ်ပါလေခင်ဗျာတောင်းထားတဲ့ညီငယ်လေးလည်းအဆင်ပြေပါစေကျွန်တော်မိတ်ဆွေတွေညီကောင်မောင်နှမတွေခုနှစ်သားသမီးအားလုံးပဲအဆင်ပြေကြပါစေမြင်းသူချစ်ကြပါစေမျက်နှာပွင့်ဆန်းပွင့်လက်ပွင့်ကြပါစေခင်ဗျာဟုတ်ကဲ့မိတ်ဆွေတို့ရုပ်ပွဲပွားများလို့တော့ကာရာမန္တန်တွေရှိလို့ရှင်ကျွန်တော်ခုမမမေးခဲ့ရေးခဲ့ပါကျွန်တော်ချက်ချင်းပဲပြန်လည်တင်ဆက်ပေးပါတယ်မေဆွေတို့အဆင်မပြေတာလေမေဆွေတို့ခက်ခဲတွေတွေကုမမရေးခဲ့မိခဲ့လို့ရပါတယ်ကျွန်တော်ချက်ချင်းပဲပေါ့နော်ပြန်လည်တင်ဆက်ပေးပါတယ်မေဆွေတွေအားလုံးပဲစိတ်ချမ်းသာကိုကျန်းမာကြပါစေခင်ဗျာ